ိသက်ပြအားလုံးပဲမင်္ဂလာပါရှင်အတန်ညူးချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပိသက်တွေအတွက်တက်ဆက်ပေးချန်နယ်သတင်းကတော့ပေလောင်မြို့နယ်နန်းနှင်းရွာတို့အင်အားလုံးရှင်တဲ့စစ်ကြောင်းထုတ်လာတဲ့စစ်တပ်ကိုခင်းဒီတော်လိုင်းတက်တွေကတက်ခတ်မှုစစ်သား20ကျော်တည်ဆုံနိုင်ဆိုတဲ့သတင်းမြောက်ကလာတရက်ကွယ်အုပ်ချုပ်ရေးမှုရုံးပုံထုခရဆိုတဲ့သတင်းမုံရွာမှာစစ်ကောင်စီက PDF စခန်း3ခုနဲ့လက်နက်တွေထုတ်လို့ရှိစခန်းကိုဝင်ရောက်စီးနှင် PDF တွေပါဝင်လူပေါင်း20ကိုဖမ်းဆီးဆိုတဲ့သတင်းကြောင်းရာတွေကိုတက်ဆက်ပေးချင်ပါတယ်ရှင်ပရိသတ်တရားကျမတို့ရဲ့ channel လေးကို subscribe လုပ်ရသေးဦးဆိုရင်တော့ subscribe ပြုလုပ်ပြီးတော့ video တက်တက်တင်တိုင်းသိရှိစင်တိုင်းပို့ပြီးနောက်ကနူဒီပဲလေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်သတင်းကြောင်းလေးကိုစတင်လိုက်ရအောင်ရှမ်းပြည်နယ်တောင်ပိုင်းပြည်လောင်းမြို့နယ်နမ်နှင်းချေရွာအနောက်ဘက်တောင်ကျောကိုအင်အားများပြားနဲ့စစ်ကြောင်းထုံဝင်ရောက်လာတဲ့စစ်တပ်ကိုကင်နီတော်လင်တပ်တွေကတက်ခတ်ရာစစ်သား20ကျော်သေဆုံးခဲ့ကြောင်းကင်နီတော်လင်ရှေးရာစုခရယူတောင်ရှိသူကပြောပါရယ်မက်ရှလာ16ရက်နေ့မနက်9နာရီချိန်နမ်နှင်းချေရွာအနောက်ဘက်တောင်ကျောပေါ်မှာစစ်တပ်ကပြည်သူတွေကိုဖမ်းဆီးပြီးတော့လူသားတိုင်းသုံးလုပ်ပြုပြီးအင်အား200နဲ့စစ်ကြောင်းထုံဝင်ရောက်တဆွဲကြောင်းစစ်တပ်စစ်ကြောင်းကပြည်သူတွေကိုလူသားတိုင်းဖြစ်တဲ့အတုံးပြုရေခင်းဆက်ခလာစမှာလဲကရင်နီပြည်သူကာကွယ်ရေတပ်ပေါင်းစုတွေတွစ်ဆုံပြီးတော့အပြန်အလှန်တိုက်ပွဲဖြစ်ပွားပါတယ်။စစ်ခွေးတွေကတာကန်ပြည်သူတွေကိုလူသားတိုင်းအုံပြုပြီးတော့ဝင်ရောက်တက်ဆွဲထားတာအင်အား100လောက်ရှိတယ်။ဒီကနေ့ပြည်သူတွေကိုရှေ့ကနေလန်းပြခိုင်းပြီးရေခက်ဆင်းလာတဲ့အခါမှာကျွန်တော်တို့နဲ့တွေ့ပြီးတော့တိုက်ပွဲဖြစ်တာနေ့လယ်ပိုင်းလောက်ထိတိုက်ပွဲကကြာပါတယ်။နေ့လယ်ပိုင်းလောက်ထိဖြစ်ပြီးတော့ကျွန်တော်တို့ဘက်ကရဲဘော်ငါးဦးထရရှာပြီးတော့အထက်မှာပိတ်မိလို့ကဲထုတ်ခဲ့ရတယ်လို့ကရားကင်နေတော်လိုင်းအားစုကရားယူကပြောပါရယ်စူပါတက်ခတ်မှုကိုကရားကင်နေတော်လိုင်းတပ်ပေါင်းစုကရားယူ GNDF တရဲ7 PNDF KK 11ဘိုင်းတိုင်းတရဲ73ညာလေးတရဲ105တရဲ113ညာနဲ့စစ်တောင်းပြောက်ကြားတပ်ဖွဲ့ပူပေါင်းတပ်ဖွဲ့တို့ကတက်ခတ်တာဖြစ်ပြီးကရားယူတပ်ဖွဲ့2ဦးတရဲ83ညာလေးတရဲ735ကတူစစ်တောင်းပြောက်ကြားတပ်ဖွဲ့ကတူစုစုပေါင်း9ဦးမစွန့်တင်ရရှာကြောင်းသိရပါရရှင်နောက်ထပ်တစ်ဆက်ပေးချင်တာကတော့မြောက်ကလာခရက်ကအုတ်ချုပ်အုတ်ကြီးမှုရှင်ဘုံတုခရဆိုတဲ့တဲ့ကိုတစ်ဆက်ပေးချင်ပါတယ်။ရန်ကုန်မြောက်ကလာမြို့နယ်ခရက်ကအုတ်ချုပ်မှုရှင်မက်လ16ရက်နေ့နေ့လယ်2နာရီမိနစ်40ဝန်းကျင်ကလက်ပြဘုံနဲ့တက်ခတ်ခံရတယ်လို့သိရပါတယ်။ဘုံပေါက်ကွယ်မှုကြောင့်လူထိခိုက်မှုရှိမရှိနဲ့ပျက်စီးမှုအခြေအနေကိုတော့မသိရပါဘူး။ဘုံပေါက်တန်ကြားရဲစစ်ကားတွေလည်းပတ်နေတယ်။ခေမာတီဘက်မှာလည်းစစ်ဆင်းနေပါတယ်။လူတွေတိမ်မတိတော့မသိဘူးစစ်သားတွေပန်းနေတဲ့အပြစ်မထွက်တာကောင်းပါရဲ့အစူပါဖောက်ခွဲမှုကိုတော့ရှန်ဂေါ Underground Force Freeland Attack Force နဲ့အမရဂဲစာမီတို့ကပူးပေါင်းလုပ်ဆောင်တာပါလှိုင်မျိုးနယ်မှာလည်းဒီကနေ့နေ့လည်း3နာရီခွဲကျော်ဘုံတွင်းလို့ဆိုပြီးစစ်တပ်ကလမ်းပိတ်ဖောက်ခွဲထားတယ်လို့လည်းသိရှိရပါရရှင်နောက်ထပ်တစ်ဆက်ပေးချင်တာကတော့မုံရောင်မှာစစ်ကောင်စီက PDF စခန်း3ခုနဲ့လက်နက်ထုတ်လုပ်ရေးစခန်းကိုဝင်ရောက်စီးနှင် PDF တွေအပါအဝင်လူပေါင်း20ကိုဖမ်းဆီးဆိုတဲ့တဲ့ရင်ကိုတစ်ဆက်ပေးချင်ပါတယ်စကိုင်းတိုင်းမုံရွာမြို့နယ်စစ်ကောင်စီတပ်တွေကမတ်လ15ရက်နေ့မနေ့ကမနက်ပိုင်းကမုံရွာမြို့နယ်စလင်းကြီးမြို့နယ်ကဒေသကာကွယ်ရေးတပ်စခန်း3ခုလက်နက်ကြီးထုတ်လုပ်ရေးစခန်းကိုဝင်ရောက်စီးနှင်ပြီးတော့ PDF ရှေ့ကိုပါဝင်လူပေါင်း20ကိုဖမ်းဆီးပါတယ်မုံရွာမြို့ဆွဲရည်ထက်စီဆိုင်ကလည်းထွက်လာတဲ့အင်အား60ခန့်ရှိတဲ့စစ်ကြောင်းကထနောင်းတော်ကြီးရွာနယ်မုံရွာလာဝကရုံကနေထွက်လာတဲ့အင်အား30ခန့်စစ်ကြောင်းကတာဝါရိုင်းကျွန်းဘက်ကိုစစ်ကြောင်းထိုးခဲ့ရလို့လည်းသိရပါတယ်။ကျွန်တော်တို့ဖွဲ့က၈00လောက်နဲ့တာကန်ဆွဆွပေါင်း20လောက်ပါသွားတယ်။စစ်ကြောင်းက၂ကြောင်းညက်ထိုးတော့ကင်စကန်ကိုဝင်စီယာကနေပါသွားတယ်လို့လည်းတာကန်ကာကွယ်တပ်ဖွဲ့ဖြစ်တဲ့ Black Dragon ကပြောပါရယ်။အဆိုပါစစ်ကောင်စီတရဲ့စစ်ကြောင်းထိုးမိရှို့တာကြောင့်အသက်ကြီးဖိုးပွားသုံးပါဝင်၄ဦးမိလောင်သေဆုံးပြီးတော့အင်ဂျီ60ခန်းနဲ့မိလောင်ပျက်စီးခဲ့ပါရယ်။ဒါအပြင်လည်းစစ်ကောင်စီတပ်က Black Dragon ဖွဲ့ရဲ့ကင်စကန်နေအနီးကမုံရခရတရင်ခွနဲ့လက်နက်ထုတ်လို့ရစကန်ကိုဝင်ရောက်စင်းနေမိရှို့ပါတယ်ကျွန်တော်တို့စကန်ရှိလာတာမကြသေးဘူးမနေ့ကမနေ့ပိုင်းကမရှုခင်ရတာဒီနေ့မှနေမြေရှင်းလင်းရေးပြောင်းဝင်တာပျက်စီးဆုံးရှုံးသွားမှုကိုတော့စဉ်းစားမပြုတ်လို့ရသေးဘူးလို့ပြောပါတယ်စစ်ကောင်စီတပ်ဝင်ရောက်ဆင်းတဲ့ချိန်မှာတော့ဒေသခံကာကွယ်ရေးတပ်တွေကပြန်လည်ပြစ်ခတ်ချိန်မရဘဲစုခွာခဲ့ပါတယ်ဒါပြစ်စစ်ကောင်စီတပ်ကချင်းတွင်းမြေအနောက်ဘက်ကျန်းစလင်းကြီးမြို့နယ်ထဲမှာဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေအခွန်ကောက်နေတဲ့တစခန်းတက်နဲ့ MPDF ဘူတမနီတက်ခွဲနှစ်စခန်းတို့ကလည်းမနေ့ကဝင်ရောက်ဆင်းနေခဲ့ပါတယ်။မုံရွာကနေမိုးလင်းမိုးချုပ်တုံးကွင်းနေတာစစ်တပ်ကမျိုးထဲမှာလည်းစစ်ဆေးတယ်ဆိုပြီးတော့ဘာမှမဟုတ်ဘဲနဲ့ဖမ်းလေပြဿနာရှာတဲ့ငွေညစ်တယ်။လက်ရှိချိန်တွေမှာမုံရွာမြို့မှာရောမြို့ပြင်မှာပါဒေသကာကွယ်ရှိအဖွဲ့ဝင်တွေစစ်ကောင်စီတပ်တွေနဲ့စီးရီးချိန်တွေတင်မာနေပါတယ်။တာကာကွယ်တပ်ဖွဲ့ဝင်တွေကလည်း
မက်ရှလာဆလီယန်နေညာ9နာရီကျော်မှာအနောက်မြောက်တိုင်းစစ်ဌာနချုပ်တနက်ကြီးနဲ့ပြစ်ခတ်ပြီးတော့ဒေသကာကွယ်တပ်ဖွဲ့တွေစစ်ကောင်စီတပ်ဖွဲ့ဝင်တွေနှစ်ဖက်တပ်ဖွဲ့ဖြစ်ပေါ်ခဲ့ပါတယ်။စစ်ကောင်စီဘက်က6ဦးသေဆုံးခဲ့ပါတယ်။ဒါ့အပြင်မက်ရှလာ15ရက်နေ့ကလည်းမုံရမြို့နယ်တာစီအကျဉ်းထောင်မှာစစ်ကောင်စီတပ်တွေကိုလက်နက်ကြီးနဲ့ပြစ်ခတ်တာကြောင့်သေဆုံးများနိုင်တယ်လို့ချင်းတွေအထက်ဖို့စ်ကထုတ်ပြန်ထားပါတယ်။နောက်ထပ်တင်ဆက်ပေးချင်တာကတော့စစ်ကောင်စီရဲ့လက်အောက်မှာ9ဦးနဲ့အချက်ဆုလိုက်ပြုံလိုက်တပ်ဖြတ်ခံရမှု64ကြိမ်အထိရှိလာဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်ရှင်။အာဏာသိမ်းစစ်ကောင်စီကပြည်သူတွေပေါ်ရအကြမ်းဖက်တိုက်ခိုက်မှုတွေကျူးလွန်လျက်ရှိရာ9ဦးနဲ့အချက်ဆုလိုက်တပ်ဖြတ်ခဲ့တဲ့ဖြစ်စဉ်အကြိမ်ရှည်အတွက်64ကြိမ်အထိကိုရှိလာပြီးတော့ပြည်သူ966ဦးသေဆုံးခဲ့ကြောင်းမြို့သားညီညွတ်ရေးအစိုးရ NUG လူခွေဝန်ကြီးဌာနကဒီမန်ဒီကထုတ်ပြန်ပါတယ်စစ်ကောင်စီနေနဲ့အစုလိုက်ပြလိုက်တပ်ဖြတ်မှုတွေကို2021ဇူလိုင်လ17ရက်နေ့စကိုင်းတားကနေမြို့နယ်ရှင်းရွာပြည်သူ34ဦးကိုတပ်ဖြတ်မှုစတင်ကျူးလွန်ပြီးတော့အစိုးရဆောင်ဖြစ်စဉ်နေနဲ့2022အောက်တိုဘာ23ရက်နေ့ဖားကံမြို့နယ်အနံပါဒေသတိဂီတာဖျော်ဖြေပွဲစင်ပါနေစလေးချောင်းကနေဘုံကျက်တက်ခတ်မှုပြည်သူများနဲ့ပြစ်စလုံးမြောက်ရေးတမတော် KIA တပ်ဖွဲ့ဝင်တွေပါဝင်80ခန့်တည်ဆုံပါတယ်အစုလိုက်ပြောလိုက်တပ်ဖြတ်ခံရသူတွေထဲမှာအမျိုးသား482ဦးအမျိုးသမီး98ဦးပါဝင်ပြီးတော့206ဦးကတော့ကြားမဆွဆေးဖို့မလွယ်ကူတဲ့အခြေအနေဖြစ်နေကြောင်း NUG ကဆိုပါတယ်ထို့သူတပ်ဖြတ်ခံရတဲ့သူတွေအသက်18နှစ်အောက်ကလေးသင်ငယ်တွေ62ဦးလည်းပါဝင်ပါတယ်ယခုကဲ့သို့အစုလိုက်ပြောင်းလိုက်တက်ပြတ်မှုဖြစ်စဉ်တွေကတော့စကိုင်းတန်းအတွင်းအများဆုံးဖြစ်ပွားခဲ့တာဖြစ်ပြီးတော့ဆွတ်ဆွတ်ပေါင်းကြေကတော့46ကြိမ်မှာပြည်သူ449ဦးကတော့တက်ပြတ်ခံခဲ့ရတာလည်းဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးချင်တာကတော့အင်ဒိုနီးရှားကမြန်မာပြည်ရှိပတ်သက်သူတွေနဲ့ဆွေးနွေးနေပြီလို့ဂျူကူဝီပြောကြားဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ယခုနှစ်အတွင်းအာဆီယံဥက္ကဋ္ဌဖြစ်တဲ့တာဝန်ယူခဲ့တဲ့အင်ဒိုနီးရှားကနောက်ွယ်မှာမြန်မာပြည်သူတွေဖွဲ့စည်းပြီးဆွေးနွေးမှုတွေကိုပြုလုပ်နေပြီလို့ Straight Time သတင်းစာအင်တာဗျူးမှာပြောပါရယ်၎င်းကမြေသီးဖွဲ့စည်းလို့နာမည်တက်ခြင်းမရှိတော့လဲ NUG NUCC တို့ဖြစ်မယ်လို့ယုံကြည်ရပါတယ်။သို့တော့မြန်မာပြည်အတွင်းမှာရှိတဲ့အခြေအနေရှုပ်ထွေးလာနေဖြစ်ရှင်းနိုင်ဖို့အချိန်ရောင်းမယ်လို့ဆိုပါရယ်အကြီးကမင်းအောင်လိုင်းကိုရိုင်းကသဘောတူထားတဲ့အချက်၅ချက်အကောင့်ထည့်ဖို့ရည်ဦးစားပေးသွားမှာလည်းဖြစ်ပါတယ်။ဂျူကိုဝီကသူ့ရဲ့စတိုင်ဖြစ်တဲ့အတန်တိတ်တန်ခင်းတမန်ခင်းနဲ့နောက်ွယ်မှာဆွေးနွေးမှုတွေကိုအများအပြားပြုလုပ်ခဲ့ပြီလည်းဖြစ်ပါတယ်။မိမိတို့ကနှစ်ဖက်စလုံးမှာရှင်းနီစွာဆက်ဆံနေရှိအဖွဲ့ဝင်မြေတီနိုင်ငံကိုများတရုတ်အမေရိကန်အားပြမှုကတဆင့်ကန်ဖြစ်နေအရှောင်းမခံနိုင်ထို့သောအခြေအနေဖြစ်လာပါကထေတာရင်းမတည်ငြိမ်မှုတွေသာဖြစ်ပေါ်လာမှာလည်းဖြစ်ပါတယ်။သို့သောဗီယက်နမ်တို့ကမ္ဘောဒီးယားတို့ကျူးကျော်ခဲ့စဉ်ကလည်းအာဆီယံ၅နိုင်ငံကအမေရိကန်နိုင်ငံတွေမှမမတ်ရှက်တည်ပြီးတော့တုံးလုံးခြောက်ခြားစွာနဲ့ကွန်မြူနစ်အန္တရာယ်ကနေကူပါကဲပါတစားစားတောင်းဆိုနေရတွေကိုမိမိကပြန်လည်အမှတ်ရနေရလဲဖြစ်ပါတယ်။မြန်မာဆီယနာသိန်းဖွဲ့ကတော့တရုတ်နဲ့ရုရှားကိုခါခါရထူးထောင်နေပြီးထို့ချင်းတွေကိုတရုတ်ကစတင်ခွင့်ကောင်းရှုတဲ့အနေနဲ့ဘင်္ဂလားဒေ့ရှ်မှာရှိတဲ့ရိုဟင်ဂျာဒုက္ခသည်တွေပထမတုံးနေနဲ့နေရပြားတော့မှာဖြစ်ပြီး၎င်းတို့ရဲ့တန်တမန်ရှိအောင်မြင်မှုတွေအဖြစ်နဲ့တရုတ်တန်မတ်ကတကားမှဂုဏ်ရဝင်ကြားစာထုတ်ဖော်ပြောဆိုလိုက်ပါတယ်။မြန်မာဘက်ကဆက်လွတ်လိုက်တော့22ဦးပါတဲ့လူဝင်မှုကိုယ်စားလှယ်အဖွဲ့ကကော့ဘရာစ်ကိုရောက်ရှိလာပြီးတော့ပထမတုံးအဖြစ်နဲ့ပြန်လည်ခေါ်ယူမဲ့429ဦးကိုလူတွေစစ်ဆေးမယ်လို့သိရပါတယ်။ရိုဟင်ဂျာတွေအနေနဲ့မိမိတို့ဆန္ဒလျောက်ပြန်လာခြင်းဟုတ်မဟုတ်ကိုကွဲပြားမသိရပေ။ဘင်္ဂလားဒေ့ရှ်မှာလောလောဆယ်ရိုဟင်ဂျာဒုက္ခသည်တစ်သက်မှ2000ကိုစခန်း33ခုဖွင့်လှစ်ပြီးတော့လက်ခံထားတယ်လို့ဆိုပါတယ်။ထို့အရေအတွက်ကလည်းကမ္ဘာကျွမ်းမှာပြန်ကျဲနေတဲ့ဒုက္ခသည်စုစုပေါင်းရဲ့10ပုံတစ်ပုံခန့်ရှိပါတယ်။ထွက်ပြေးသွားတဲ့ရဟန်ဂျာနေထိုင်ရာဒေသတွေမြေက900ကျော်အပီးပိုင်တည်ယူဖို့အတွက်စစ်တပ်ကလှည့်ဝှက်ညွှန်ကြားထားတဲ့စာတွေကိုလက်ခံရရှိထားပါတယ်။လလုံးစဲအကြံဖက်စစ်တပ်ကရှမ်းပြည်နယ်တောင်ပိုင်းပင်လောင်မြို့နယ်နမ်နိုင်ကျေးရွာဖုံးတော်ကြီးကျောင်းတွေကိုဝင်ရောက်တပ်ဖြတ်သွား၍ကျောင်းနဲ့ဆရာတော်တန်ခါနှစ်ပါးပါဝင်ပြည်သူ22ဦးသေဆုံးတဲ့ဆိုတဲ့သတင်းတွေလည်းထွက်ပေါ်လာပါတယ်။ဆောင်မင်းထွန်းကအဆိုပါဖြစ်ရတွေပေါ် PDF KNDF တွေပေါ်လဲချတော့လေထွန်းနေရာအတွင်းမှာအဆိုပါတက်တွေလှုပ်ရှားနေခြင်းမရှိလို့ပြောပါရယ်အာနာသိမ့်မိချိန်ကနေစဒေတာသေးသေးမှလူတက်မိရှုခြင်းတွေဇက်တိုက်ကျွလွန်နေရတွေယခုကဲ့သို့လူသိရှင်ကြဖြစ်လာတဲ့အမှုတွေ၎င်းတို့မဟုတ်လို့ညှင်းဆူလာခြင်းကိုမြေသူများအယုံကြည်မရှိတော့ပေထို့ပြင်၎င်းတို့ရဲ့ဝါဒဖြန့်မျက်နှာစာတွေမှာလည်းကြရား PDF တွေကိုစုံမခြင်းနှိမ့်နှင်းခြင်းဆိုတဲ့ကောင်းစင်တွေနဲ့ရှင်းသားဖြန့်ဝေလာပါတယ်။ဆရာနာရှင်တွေကမက်ရှလာတရနေ့ကထုတ်ပြန်တဲ့အကြံဖြန့်တိုက်ဖြန့်ရေးတွေကိုဖြည့်ဆွက်ပြီးတော့ထုတ်ပြန်လာပါတယ်။ဥပဒေက၎င်းတို့အရှင်ကလုပ်ခဲ့သမျှတရားဥပဒေအညီသဘောထားကိုဖုန်းနဲ့ကြားဖြတ်နားထောင်ခွင့်နဲ့အင်ချမ်းမြေတွေကိုသိမ်းယူခွင့်အပါဝင်တခြားလုပ်လို့ရတာတွေလုပ်ပိုင်ခွင့်ရသွားပြီလည်းဖြစ်ပါတယ်။ဆလိုရာကတော့၎င်းတို့အနေနဲ့
လုပ်ပိုင်ခွင့်ရှာပြီးတရားရုံးတွေမှာတရားစွဲနိုင်တာကိုလည်းရှိရွယ်ပုံလေးရှာပါတယ်။ချင်းနဲ့ကြာတိုင်းသားတော်လန်ရှိတပ်ဖွဲ့တွေ၎င်းတို့ပြည်နယ်အတွင်းဆင့်ရအောင်ရှင်နဲ့ဝင်ရောက်လာသောစစ်ကောင်စီရဲ့အကြမ်းဖက်တပ်တွေရှိတဲ့အင်အားနဲ့ရှင်ဆိုင်မှုပြင်ဆင်နေပါတယ်။တနင်္လာနေ့မှာနေပြည်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေလက်ဝဲမှာအခြေပြုထားတဲ့ချင်းမြန်တရင်အမှတ်604တပ်ဝင်တွင်းကိုအဝေးပြစ်ဒုံးကျည်လေးစက်နဲ့ပစ်ခတ်ခဲ့ကြောင်းကြီးညာချက်ထွက်ပေါ်ပြီးတော့ထိခိုက်ပျက်စီးမှုအတိုင်းအတာမသိရသေးကြောင်းပြောပါရယ်။ဒီသူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမည်။ဟုတ်ကဲ့ပါရှင်ပြည်သက်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတက်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်။နားဆင်အားပေးကြတဲ့ပြည်သက်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရယ်။ပြည်သက်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေကြပါစေရှင်။